ကြီးစွာရာသီတွင်မှာအေရီလပိုင်ကြီးခီးစဉ်ကိုလာရောက်တာတွေမြပြလာတာကြောင့်လပိုင်နှင့်ကျဆားတဲ့ဧရိယာမှာရှိတဲ့ရေတုသားကြီးရာတွေမှာလက်မှုလက်ဆောင်ပစ္စည်းတွေပြုလုပ်ရောင်းချလာကြတယ်လို့သိရပါတယ်။အခုနှစ်ကြီးစွာရာသီမှာအေရီလပိုင်ကြီးခီးစဉ်တွေဟာပြီးခဲ့တဲ့နှစ်တွေကတည်းကပုံမှန်စိတ်ဝင်စားမှုများပြားလာပါတယ်။နိုင်ငံသားကြီးစွာတွေဟာမြစ်ကြောင်းတိုင်းရေရင်နဲ့နေချင်းပြန်ခီးနဲ့
ကျောင်းသားကျောင်းသူတွေကလည်းလှိလာတဲ့အနေနဲ့လာရောက်ကြတာရှိတယ်လို့လပိုင်ထင်းသိမ်းတာဝန်ခံဦးဟန်ဝင်းကဆိုပါတယ်။နိုင်ငံခြားကီးသွားတွေဟာလပိုင်ကြီးကြီးစင်ကိုမန်လေးစစ်ကန်ကတဆင်ဆက်လီတွေနဲ့တွားရောက်ပြီးလပိုင်နေကျဆားတဲ့နေရာတွေမှာလပိုင်နဲ့ပူတွေငါးဖက်နဲ့ဒလေးတွေကိုကြည့်ရှုနိုင်ဖို့ ကွန်ပြင့်ငါးဖက်နဲ့ရေလုတ်သားတွေကလက်လော်လီတွေနဲ့တင်ဆောင်ပြီးလိုက်လံပို့ဆောင်ပေးရလို့သိရပါတယ်။လပိုင်ခီးသွားပုံမှုဖွင့်ပြလာပါကရေလုတ်သားတွေအပါအဝင်ကြီးလက်နေပြည်သူတွေလည်းဝင်ငွေရရှိမှာဖြစ်ကလပိုင်ခီးစဉ်လမ်းကြောင်းတစ်လျှောက်မှာဝင်ရောက်လည်လာနိုင်တဲ့သမိုင်းဝင်နေရာတွေလက်မှုလုပ်ငန်းလုပ်ကိုင်နေကြတွေကိုလည်းလည်လာမှုတွေပြုလုပ်ကလပိုင်ကြီးခီးစဉ်မှာထည့်သွင်းဆောင်ရွက